မိသားနဲ့ဖော်အတွက်အမကြိုက်တဲ့ဒီအကသင်းလင်းတွေကကြတော့ Christmas ရယ်ပြီးတော့ Samba ရယ်ဆတ်ဆာရယ်တန်ကိုရယ်ပေါ့နော်ဒီသင်းလင်းတွေတော့အမကြည့်နေနေတဲ့ပြိတ္တတယောက်အနေနဲ့ကိုကြိုက်မိတဲ့ဒါ week လေးတွေဖြစ်ပါတယ်ရှင်အဲ့တော့အမအများဆုံးရရှိခဲ့တဲ့နှစ်ယောက်စလုံးအတွက်ပေါ့နော်အမအများဆုံးရရှိခဲ့တဲ့ week တွေလည်းရှိရာဖြစ်တဲ့အတွက်အခက်အခဲဆုံးပေါ့နှစ်ယောက်စလုံးအတွက်အခက်အခဲဆုံးဖြစ်စေတဲ့အကသင်းနဲ့ week လေးကိုလည်းပြောပြပေးကြပါအောင်ကျွန်တော်အတွက်ကတော့ Samba ကျွန်တော်အတွက်ခက်တယ်ပေါ့နော်ဟုတ်ကဲ့တချင်းကလည်းအယမ်းမြန်တဲ့အပြင်မှာမှအရင်တော့မမြန်မိမဲ့လေသူကကွက်တည်းကစိတ်တယ်ပေါ့နော်ကွက်စိတ်တယ်ဆိုအဲ့ပြီးအချိန်ကလည်းတိတ်မရတဲ့အပြင်ကျွန်တော်ခီးကပြန်ထွက်သေးရဲ့ဆိုအဲ့ကြားထဲမှာဆိုကျင့်တဲ့အချိန်ကလည်းနေရွားတယ်ပေါ့နော်နေရွားတဲ့အချိန်ကျတော့ကွက်တူမတ်နေရတာတင်းနဲ့တင်းကိုကျွန်တော်ကတိုင်ပတ်နေရစပိုင်းတော့တော်တော်တိုင်ပတ်နေရလိုက်ရတယ်ပေါ့နော်မိသေးကတော့သူကအယပယဒီကုန်းလုံးခါပြီးတော့ကနေပြီအားကနေကျွန်တော်ကအမနေလိုက်ရတာပေါ့နော်သူကတော့အသေးစိတ်သေးစိတ်သေးစိတ်ရှင်းပြရဲကျွန်တော်နောက်ဆုံးဒါပေမဲ့ကတော့နည်းနည်းတော့အဆင်ပြေသွားတယ်အရင်အဆင်ပြေတာမျိုးတော့ဟုတ်ကဲ့ဒါပေမဲ့အဲ့အဖက်ကတော့ကျွန်တော်တွေ့ခက်ခဲလို့ခံစားရတယ်ဟုတ်ကဲ့ပါ Christmas မှာကျတော့ single lady သင်းနဲ့ပေါ့နော်ပြီးတော့တန်ကိုမှာကျတော့ Hotel California လို့မျိုးသင်းလေးနေဆိုတော့အဲ့တော့မိသင်းနေနေရောပေါ့ပေါ့နော်သင်ပေးရတဲ့အခုတောက်လျှောက် week တွေ week တွေမှာအခက်အခဲဆုံး week ကဘယ်ဟာဖြစ်သွားမလဲပေါ့အတွက်ကပေါ့အတွက်ကိုသင်ပေးရပေါ့ပေါ်အတွက်တင်ပေးရဆိုလို့ရှင်တော့အဲ့အခက်ခဲဆုံးကသူပြောသလိုပဲ week 7ပေါ့နော်အဲ့ Samba မှာကြာသူကဒီ technique တွေ hip movement တွေအများကြီးသုံးရတဲ့အတော့ကြောင့်မလို့သူ့ကိုအဲ့ဒီဟာတွေတေချာတင်ပေးရတော်တော်လေးခက်ခဲသူလည်းအဲ့လိုမျိုးနည်းနည်းဟို technique ပိုင်းမှာနည်းနည်းအခက်ခဲလေးရှိနေရဲ့ဟုတ်ကဲ့အဲ train နဲ့အပိုင်းမှာတော့အခက်ခဲမရှိပေမဲ့သူ့ကိုပြန်တင်ပေးရအပိုင်းမှာအခက်ခဲရှိရ week 7တော့နိ week 7ဟုတ်ပါတော့ Samba ကြာ Samba ဟုတ်ကဲ့ဒီတဲ့အတွက်ကကြာရောဒီtrain ရဲ့အပိုင်းမှာအခက်ခဲရှိတာကြာအဲ့ we fight hotel california တန်ကိုတချင်းမှာတန်ကိုတချင်းမှာဟုတ်ဟုတ်မိသားတော်ကအဲ့အပတ်တော်ကတော်တော်လေးဥမာဒီခိုးယိုပိုင်းကိုတော်တော်စဉ်းစားပြီးတော့အားစိတ်ထုတ်ပြီးတော့မှလုပ်ခဲ့ရတယ်ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့ဟုတ်သူ့ကိုလည်းဒီတချင်းစုခိုင်းတာလည်းထည့်ရတယ်ပြီးတော့လို့ရှင်ဒီတန်ကိုအကဖြစ်တဲ့အတွက်ကြောင့်မလို့ဒီတန်ကိုအကအမှတ်အများကြီးယူလို့ရတဲ့အကမျိုးပြိတ္တရင်နေလို့မျိုးအရင်မိုက်တယ်ဆိုပြီးဖြစ်သွားစဉ်မျိုးအကမျိုးဆိုတော့အဲ့အပတ်တော်ဆိုလို့ရှိရင်ကိုကလည်းလုံးဝဒီ high school ရရမယ်ဆိုပြီးမှန်းပြီးတော့မှတေချာလောက်ထားမှာလို့အဲဒီတော့ကတော်တော်လေးကမှခုယူပိုင်းတော်တော်ခက်ခဲပြီးတော့ရှင်းလာရတာအဲ့တော့ကျွန်တော်လည်းတော်တော်ပြောတယ်